ားလုံးပဲမင်္ဂလာပါရှင်။ Free Farm YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။နေ့စဉ်နေ့တိုင်းမှာစိတ်ဝင်စားဖို့ကောင်းနေ။ကျွန်မရင်းနဲ့ပတ်သက်တဲ့ဘဝတူတာရွယ်အကြောင်းအရာတွေကိုပြောပြတင်ဆက်လို့ပေးနေပါလေ။ဒီကနေ့မှလည်းပရိသတ်တွေအတွက်စိတ်ကျွမ်းမရင်းချိုးမြင့်စေနိုင်တဲ့အကြောင်းရင်းတွေကိုပြောပြပေးချင်ပါသေး။စိတ်ကျွမ်းမရင်းဆိုတာကတော့ကမ္ဘာကျွမ်းမရင်းအဖွဲ့ရဲ့အထိပယ်ဖွင့်ဆိုချက်အရဆိုရင်စိတ်ကျွမ်းမရင်းဆိုတာလူတစ်ယောက်ကစိတ်ရောကဝေဒနာမခံစားရတာသာမကမိမိရဲ့စွမ်းဆောင်နိုင်မှုနဲ့မိမိရဲ့အားနည်းချက်တွေကိုအမှန်အတိုင်းလက်ခံနိုင်တာ၊တာမန်တွေ့ကြုံနေရတဲ့စိတ်ဖိစီးမှုတွေကိုရင်ဆိုင်ဖြေရှင်းနိုင်တာ၊မိမိနေထိုင်တဲ့ပတ်ဝန်းကျင်နဲ့လက်ရောညီထေးစွာနေထိုင်ဆက်ဆံနိုင်တာ၊မိမိတဦးဒီအကျွတ်သာမကမိမိနေထိုင်ရာဒေသ၊လူမှုအတိုင်းအဝန်းအတွက်ပါအကျိုးဖြစ်ထွန်းစေဖို့ဆောင်ရွက်နိုင်တာစတဲ့အခြေအနေတွေနဲ့ပြည့်စုံနေပါမှစိတ်ကျန်းမာရေးကောင်းမွန်တယ်လို့ဆိုနိုင်ပါလိမ့်။ဒီကနေ့မှာတော့စိတ်ကျန်းမာရေးချိုးယွင်းစေနိုင်တဲ့အကြောင်းရင်းတွေကိုပြောပြပေးခြင်းနဲ့ပြပြမှုကိုမစခင်မှာတန်စင်းတို့ channel ကို like and subscribe နဲ့အားပေးဖို့တောင်းဆိုချင်ပါသည်။ဘဝတူတာရပွဲအကြောင်းအရာတွေတင်နိုင်သိရှိစေဖို့အတွက်ဘေးနားမှာရှိတဲ့အချက်ပေးခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင်။စိတ်ကျန်းမာရေးချိုးယွင်းစေနိုင်တဲ့အကြောင်းရင်းတွေကမျိုးရိုးဗီဇ၊တတိတာ၊မိခင်မှာဖြစ်ပွားတဲ့ယောဂါတွေ၊ကလေးဘဝအုံနောက်နဲ့အာယုံကျော်ယောဂါဖြစ်တာ၊ဒဏ်ရာရရှိတာ၊ကလေးဘဝအတွင်းစိတ်ပိုင်းဆိုင်ရာလွှမ်းမိုးခံရမှုတွေရှိခဲ့တာ၊ကလေးဘဝမှာမဖြစ်ခဲ့ပေမဲ့အရွယ်ရောက်ပြီးမှအုံနှောင်းနဲ့အာယုံကျော်ယောဂါဖြစ်တာထိခိုက်ဒဏ်ရာရတာအယက်မူးယစ်ဆေးဝါးသုံးဆွဲတာစိတ်ဖိစီးမှုများတာတခြားယောဂါတွေရှိတာကြောင့်ပဲဖြစ်ပါလေအဖြစ်များတဲ့စိတ်ယောဂါတွေကတော့နံပါတ်၁စိတ်ဖောက်ပြန်ယောဂါစိတ်ဖောက်ပြန်တဲ့လက္ခဏာတွေပဲဖြစ်ပါလေပြောဆိုသူမရှိပဲသူများမကြားရတဲ့အတန်းတွေကြားရတာသူများမမြင်တဲ့အရာတွေမြင်ရတာအနံ့မရှိပဲအနံ့ရတတ်တာပစ္စည်းမရှိပဲအတွေ့အထိခံစားရတာအပြုအမူတွေမူမမှန်တာရုပ်တရက်ကျန်တန်းတာဒေါသဖြစ်တာတခါတရံမလုံးမရှက်ဖဲကြောက်ရွံ့လို့ဖြစ်နေတတ်တာတာမန်အခြေအနေမှာနားမလည်နိုင်တဲ့လက်မခံနိုင်တဲ့တန်တရားစိတ်တွေလွန်ကဲနေတာယောဂါဖြစ်နေပေမယ့်ကိုယ့်ကိုယ်ကိုနေကောင်းနေတယ်ယောဂါလုံးဝမဖြစ်ဘူးလို့ထင်းနေတာတယောက်တည်းစကားပြောနေတာတယောက်တည်းပြုံးတာတူးချင်းအကြောင်းမင်းခဏခဏရှိတာစကားပြောမမှန်မဲအဆက်ဆက်မရှိတဲ့စကားတွေပြောတာတကူရေတန့်ရှင်းမှုအားနေပြီးရေချိုးဖို့ဝတ်အစားလဲဖို့အမဲပြောဆိုနေရတာမိမိကိုကိုဂယုမဆိုင်နိုင်တာအတွေးခေါ်တွေချိုးရင်းလာတာမဟုတ်မမှန်နေမောင်းရင်းနဲ့ယုံကြည်ချက်တွေရှိတာရှင်းပြလို့မရတာနေ့စဉ်ပုံမှန်လှုပ်ဆောင်နေကြအလုပ်တွေမလုပ်ကိုင်းနိုင်တော့တာဘာအလုပ်မှမလုပ်ဖဲအလက်ကားနေတာလူအတိုက်အဝန်းကိုရှောင်ကျဉ်လာတာလူတွေနဲ့မတွေ့လို့တော့ပဲတယောက်ထိတ်နေတတ်တာတွေစတာတွေဖြစ်နိုင်ပါလိမ့်နောက်ထပ်ဒုတိယတစ်ချက်ကတော့စိတ်ကြယောဂါစိတ်ကြယောဂါလက္ခဏာအကြောင်းမှာစိတ်ပျော်ရွှင်မှုမရှိတာစိတ်ရောငယ်ပြီးဝမ်းနည်းနေတာမျက်ရည်ကျတာစိတ်ရောကိုယ်ပါထိုင်းမိုင်းနှေးကွေးနေတာညစဉ်ရက်ဆက်အိပ်မပြောတာအထူးသဖြင့်တကောင်းကြောရင်နိုးနေပြီးပြန်အိပ်မပြောတာအစားအသောက်ပြတ်ပြီးခန္ဓာကိုယ်အလေးချိန်ကျဆင်းတာဝမ်းသာစရာရှိပေမဲ့မပြောနိုင်တာအရာရာကိုစိတ်ပါဝန်စားမှုမရှိတာအာယုံမစူးဆိုင်နိုင်တာပင်ပန်းနွမ်းနေနေပြီးအားမရှိသလိုခံစားနေရတာမိမိကိုမိမိအပြစ်ရှိတယ်ကြီးမားတဲ့အမားတွေလောက်ခဲ့မိတယ်လို့မှောင်ရင်းစွာယုံကြည်နေတာတေချောင်းကြံစီဖို့စိတ်ကူးတွေရှိနေတာနဲ့အားထုတ်တာတွေဖြစ်နိုင်ပါလေ။နံပါတ်3စိတ်ကြွယောဂါစိတ်ရောကိုယ်ပါအထူးတက်ကြွနေတာဘဝင်မြင့်တာအတုံးအဖြုံများတာကြံတန်းစွာပြုမှုတတ်တာအစဉ်အချင်းကင်းမဲ့တာကြရားရည်လို့အဆက်မပြတ်စကားပြောတာအလွန်အမင်းပျော်ရွှင်နေတာအလအပပြင်ဆင်မှုလွန်ကဲတာအဲ့အိတ်နေတာကာမရာဂစိတ်များတာစာရာတွေဖြစ်နိုင်ပါလိမ့်။ထပ်ပြီးပြောပြပေးချင်တာကစိတ်ဖောက်ပြန်စိတ်ကြွစိတ်ကြတော့ယောဂါလက္ခဏာတွေတွေ့ရှိရင်လူနာကိုညင်သာစွာနဲ့ဆက်ဆံမှာဆရာဝန်ညွှန်ကြားတဲ့အတိုင်းဆေးကိုအနည်းဆုံး6လမှန်မှန်တောက်ခိုင်းမှာလိုအပ်ပါတလားတစ်ကြိမ်ဆေးထိုးခိုင်းမှာစိတ်ကြွတဲ့လူနာတွေကိုလည်းဒီနည်းအတိုင်းပေးနိုင်ပါလိမ့်။စိတ်ကြွတဲ့သူတွေကိုမြှောက်ထိုးပင့်ကောမလုပ်ပါနဲ့။သူတို့နဲ့ဆန့်ကျင်ဘက်ပြောရင်လေလူနာအခြေအနေဟာပိုပြီးတော့လေဆိုးရွားတတ်ပါလိမ့်။စိတ်ကြနေတဲ့လူနာတွေတေချောင်းကြံစီမှုမဖြစ်စေဖို့အိမ်သားတွေကဂယုဆိုင်စောင့်ကြည့်ရပါမယ်လူနာပြန်လဲနေကောင်းလာရင်အလုပ်ပြန်လုပ်ခိုင်းမှလူနာတွေကိုလူမှုအတိုက်အဝန်းတွေကိုပြန်ဝင်နိုင်အောင်ကူညီပါလိုအပ်ရင်နှိစက်ရစိတ်ကျန်းမာရေးဌာနစီးရုံတွေကိုလွှဲပြောင်းပို့ဆောင်ပေးပါနံပါတ်၄ဖြစ်တဲ့စိုးရင်စိတ်လွန်ကဲတာချီပြားလက်ပြားအေးတာရင်တုံနာဇက်ထိုးခေါင်းကိုက်ဖြစ်တာအကျောတက်တာစိုးရင်စိတ်လွန်ကဲတာစိတ်ပူပန်မှုများတာအတွေးများတာညီဦးပိုင်းအိမ်မပြောတာပင်မနွမ်းနေတာစူညံသားမခံနိုင်တာနားပူမျက်စိရှုံမခံနိုင်တာအာယုံစူးဆိုင်မှုအားနေတာ
ကြာကြာအာယုံမဆိုင်နိုင်တာမဖြစ်သေးတဲ့ကိစ္စတွေကိုကြိုတင်တွေးတောပြီးပူပန်တာစိုးရင်ကြောက်ရွံ့တာမိမိကိုမိမိယောဂါတစ်ခုခုခံစားနေရတယ်လို့ယူဆပြီးတော့စေယုံစေကံဆရာဝန်တွေထံကိုမကြာခဏပြသရတာတွေဖြစ်နိုင်ပါတယ်။နောက်ဆုံးပြောပြပေးချင်တာကအရက်ဆွေးတာအရက်အလွန်အကျွံတောက်တာအရက်မတောက်ရရင်ခြေလက်တုံတာကတုံခရင်ဖြစ်တာမနက်ပိုင်းမှာအရက်တောက်တတ်တာအရက်မူးခဲ့ပြီးညဖြစ်ရပြက်တွေကိုနောက်တနေ့မနက်မှာလုံးဝမမှတ်မိတာတတိလက်တာတက်တာအရက်ကြောင့်စိတ်ဖောက်ပြန်တတ်တာအရက်ကြောင့်လူမှုစီးပွားရေးကျန်းမာရေးပြဿနာတွေဖြစ်ပေါ်တတ်တာစတာတွေဖြစ်နိုင်ပါလိမ့်။ဒါကြောင့်ဒီကနေ့မှာတော့